ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are the one မြန်မာ National League Comedy နဲ့ JCB တို့2018ခုနှစ်အတွက် Sponsorship စာချုပ်လက်မှတ်ရေးထိုးပွဲကို April 29ရက်နေ့က Novotel Hotel မှာကျင်းပခဲ့ပါတယ်မြန်မာဘောလုံးလောကရှေ့ဆက်ဖို့အတွက် JCB ကအခုလိုစပွန်ဆာပေးခဲ့တာဖြစ်သလိုဒီစာချုပ်ကိုတော့ JCB International Thailand Company Limited ရဲ့ရန်ကုန် Branch က Country Manager Yuji Matsushita နဲ့မြန်မာ National League Comedy ဒုတိယဥက္ကဋ္ဌဒေါက်တာဆိုင်းဆန်တွန်းတို့ကစာချုပ်မှာလက်မှတ်ရေးထိုးခဲ့ကြပါတယ်။စာချုပ်အရ JCB ကမြန်မာ National League အတွက်တစ်နှစ်စာဒေါ်လာ300,000ပေးအပ်မှာဖြစ်ပါတယ်။ JCB နဲ့ဆရာတို့2018စာပြီးစပွန်ဆာပေးပါတစ်နှစ်ကို300,000ပေးပါနှစ်အလိုက်ဆရာတို့လုပ်ရပုံမှာသူတို့ရဲ့ရလပုံမှာကြည်ပြီးသူတို့ကျင်းနဲ့အားရရင်ဆက်ဆက်ပြီးပေးသွားတယ်အမှန်တရားရှိ။ဂျန်နဲ့စပွန်ဆာတွေလည်းဒီနေ့တိုင်းပဲသွားတာ။ဆရာတို့စပွန်ဆာရှစ်နဲ့ရက်တည်နေရတယ်ဆိုတာတော့အထမဆုံးချက်ပဲ။ဒုတိယချက်ကတော့ကလပ်ပုံနယ်တွေကသူကိုယ်ပိုင်စပွန်ဆာရှစ်သူ့ brand နဲ့အသုံးပြုပြီးသူကိုယ်ပိုင်ငွေအသုံးချပြီးတော့သွားတာ။ဆရာတို့ကအခုဒီ sponsorship တွေအားကိုးပြီးတော့ MNL ဆိုတဲ့ဖွဲ့စည်းမြန်မာ National League ဆိုတဲ့ဖွဲ့စည်းက sponsorship နဲ့ရပ်တည်သွားတယ JCB ရဲ့ရန်ကုန် branch country manager Yuji Matsushita ကတော့ဒီစာချုပ်ကြောင့်မြန်မာဘောလုံးလောကတိုးတက်လာဖို့မျှော်လင့်နေပါတယ် JCB ကပထမတစ်နှစ် result လုပ်ခဲ့ပြီးပါပြီ brand awareness နဲ့ပတ်သက်ပြီးရလဒ်ကိုကျင်းပလို့နောက်ထပ်တစ်နှစ်ထပ်ပြီး sponsor စာချုပ်ချုပ်ဆိုတာဖြစ်ပါတယ် MNL ကိုပံ့ပိုးပေးခြင်းအပြင်လည်းနိုင်ငံရဲ့ဘောလုံးစင်တန်းမြန်မာလာပြီးခိုင်မာတောင်တင်းလာဖို့ညွှန်မှန်းပါတယ်2009ခုနှစ်ကတည်းကစတင်လာတဲ့မြန်မာ National League ပြိုင်ပွဲကတော့အခုဆိုရင်6နှစ်ရှိလာပြီဖြစ်ပြီးမြန်မာဘောလုံးလောကအတွက်အကျိုးရှိမရှိပြန်လည်သုံးသပ်သွားမယ်လို့ပြောပါတယ်။အခုဆရာတို့ MNL ကစလာတာ2009ကတည်းကဆရာတို့စပြီးတော့ MNL ကိုဆရာတို့ Professional Football Club ဖြစ်တဲ့ခါကဒီနှစ်ဆိုရင်ဆရာတို့ဘယ်လိုရောက်ပါလဲ။ဆရာတို့ဒီနှစ်ကစပြီး6နှစ်ဖြတ်တန်းခဲ့တဲ့အတွေ့အကြုံအားလုံးဆရာတို့ဒီနှစ်မကြခဲ့ကလပ်အသင်းနဲ့လည်းစီဝေးခေါ်လို့ဆရာပြန်ပြီးသုံးသပ်ဆရာတို့ပြီးခဲ့တဲ့အချိန်ကာလမှာကုန်ကြသွားတယ်ပြီးရင်ဆရာတို့ရတယ်ရလာရလာဆိုတော့ဆရာတို့ဘာတွေအပြေထွက်ဘာတွေအကျိုးရှိဗီဒီယိုရောတိုင်းတင်ရောအကျိုးရှိလားဘောလုံးလောကအကျိုးရှိဆရာတို့ဆရာတို့မကြခင်သုံးသပ်ပြီးဆရာတို့မဟာပြူဟာချက်ချက်လိုရင်လိုအပ်တယ်ပြန်ပြုတ်ပြန်ပြီးမဟာပြူဟာတက်တယ်ဤပြူဟာတက်တယ်ပြန်ချသွားမယ်လို့ဆိုစီစဉ်ထားပါတယ်